ပရမသုံးသတင်းတစ်ပုဒ်အနေနဲ့ဗရောင်းမြို့နယ်အတွင်းစစ်ကြောင်းကိုအေကွန်မန်ဒိုတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှဗုံမှုကြီးတအုပ်အပါအဝင်စစ်သား10ဦးကျော်တိတ်ဆုံးပြီးလက်နက်ခဲယမ်းများတင်စီရရှိဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းဗရောင်းမြို့နယ်မှာစစ်တပ်စစ်ကြောင်းကိုအာရခတပ်တော်အေကွန်မန်ဒိုတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှဗုံမှုကြီးအဆင့်ရှိသူအပါအဝင်စစ်သား10ဦးတိတ်ဆုံးပြီးလက်နက်ခဲယမ်းများတင်စီရရှိခဲ့ကြောင်းအေစီရေးသတင်းရင်းမြစ်ကပြောဆိုပါတယ်။ဇန်နဝါရီလ4ရက်နေ့နနက်9နာရီအချိန်ဗရောင်းမြို့နယ်ညောင်ကျိုးအတွင်းရှိ666ကုန်းနဲ့ကပ္ပစ16အကြားမတုံရွာရဲ့အနောက်ဖက်မီတာ9500ခန့်အကွာအဝေးမှာစကန်ရှာနေတဲ့စစ်တပ်စစ်ကြောင်းကိုအာရခတပ်တော်ကွန်မန်ဒိုစစ်ကြောင်းကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းအဆိုပါစစ်တပ်စစ်ကြောင်းမှာပါရှိတဲ့ကလေးမျိုးအရှိဆိုင်စကခ10စကခမိုးဟုယူဆရတဲ့ဘုံမှုကြီးအဆင့်ရှိသူတဦးရဲ့အလောင်းနဲ့အတူစစ်သားအလောင်း10ကျော်လက်နက်ခဲယမ်းရှိုးကိုတင်စီရရှိခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ပွဲမှာ35မိနစ်ခန့်ကြာမြင့်ပြီးအေဘတ်မှထိခိုက်မရှိအ ਨੇ ဆုံးဖြစ်အောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။ပဲခူးတိုင်းဗရောင်းမြို့နယ်666ကုန်းကိုအာရခတပ်တော်မှဝိုင်းဝန်းပိတ်ဆို့ဖျက်တောက်ထားသည်မှာကာလအတန်ကြာခဲ့ပြီဖြစ်ပြီး666ကုန်းမှာစခမှတပ်ဖွဲ့များမှာခဲယမ်းရိတ်ခါများပြတ်တောက်နေတာကြောင့်နေ့စဉ်နဲ့အမျှထွက်ပြေးလျက်ရှိကြောင်းသိရှိရပါတယ်။ဗရောင်းမြို့နယ်အတွင်းဇန်နဝါရီလ1ရက်နေ့မှဇန်နဝါရီလ6ရက်နေ့အတွင်းအလင်းဝင်သူ10ဦးကျော်ရှိခဲ့ပြီးအာရခတပ်တော်ကလည်း666ကုန်းမှာလက်ကျန်စစ်တပ်ကိုအမဲ့ရွှေတိုက်ခိုက်လျက်ရှိကြောင်းအဲဒီအပြင်နက်ရီကန်ဗျူဟာကုန်းကိုလည်းအာရခတပ်တော်မှဝိုင်းဝန်းပိတ်ဆို့ထားဆဲဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မုံရွာမြို့ပေါ်မှာတရက်ထက်လူငယ်80ကျော်ကိုစစ်တပ်ပေါ်တာဆွဲဖမ်းဆီးသွားပြီးစစ်မှုထမ်းအပတ်စဉ်21အတွက်စစ်သားစုဆောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့ပေါ်မှာတရက်ထက်လူငယ်80ကျော်ကိုစစ်တပ်ကပေါ်တာဆွဲဖမ်းဆီးသွားပြီးစစ်မှုထမ်းအပတ်စဉ်21အတွက်စစ်သားစုဆောင်းနေကြောင်းဖမ်းဆီးကန်လူငယ်များရဲ့မိဘဆွေမျိုးများနဲ့မိတ်ဆွေများထံမှသိရှိရပါတယ်။ဇန်နဝါရီလ9ရက်နေ့ညနေပိုင်းမှာမုံရွာမြို့ပေါ်လမ်းစုံလမ်းကွများမှာ၎င်းမြို့ပေါ်ကိုအိမ်စီးကားဖြင့်ပတ်၍တော်၎င်းစစ်တပ်ကပေါ်တာဆွဲဖမ်းဆီးမှုများလှုပ်ဆောင်ခဲ့ကြောင်းယမန်နေ့တရက်ထဲမုံရွာတစ်မြို့လုံးမှာလူငယ်80ကျော်ပေါ်တာဆွဲဖမ်းဆီးခံခဲ့ရကြောင်းသိရှိရပါတယ်။ယမန်နေ့တရက်ထဲဖမ်းဆီးခံရတဲ့လူငယ်80ကျော်ကိုစကိုင်းတပ်မ33တပ်ရင်စစ်မှုထမ်းတင်တန်းကျောင်းသို့ပို့ဆောင်ရန်ပြင်ဆင်နေကြောင်းသိရှိရပါတယ်။မနေ့ညနေပိုင်းမှာစစ်ခွေးတွေလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးတာကြမ်းတယ်ပြည်တော်စုလမ်းအင်ကုန်းအစင်းတို့မှာလူငယ်9ယောက်ဆွဲတယ်ညနေပိုင်းမှာမုံရွာမြို့ပေါ်လမ်းစုံတွေမှာအိမ်စီးကားတွေနဲ့ပတ်ပြီးတော့မြို့ပေါ်နေရာစုံမှာပတ်ပြီးတော့ပေါ်တာဆွဲနေတာပါမနေ့ညနေပိုင်းမှာတဲ့စစ်ခွေးတွေပေါ်တာဆွဲဖမ်းဆီးသွားတဲ့လူငယ်80ကျော်ပါတယ်မြို့ထဲနဲ့စက်မှုဘက်ကဆွဲတာများတယ်ဆိုင်ကယ်ပါလာရင်လည်းနီးစပ်ရဆိုင်တွေမှာအခိုင်းပြီးလူတွေကိုဆွဲသွားတာပါအခုဆွဲသွားတဲ့လူငယ်တွေမိသားစုတွေနဲ့တွေးခွင့်မပေးဘူးပတ်စံနဲ့ရွေးမယ်ဆိုရင်တော့စစ်ခွေးတွေအရွေးမခံဘူးလက်ရှိမှာစစ်မှုထမ်းတင်တန်းကြောင်းပို့တော့မယ်လို့ဖမ်းဆီးကန်လူငယ်တဦးရဲ့မိတ်ဆွေတဦးကပြောဆိုပါတယ်အလားတူဒီဇင်ဘာလ6ရက်နေ့နဲ့ဒီဇင်ဘာလ9ရက်နေ့တို့မှာလည်းမုံရွာမြို့ပေါ်မှာလူငယ်30ကျော်ကိုအကြမ်းဖက်စစ်တပ်ကအိမ်စီးကားဖြင့်ပေါ်တာဆွဲဖမ်းဆီးခဲ့ကြောင်းသိရှိရပါတယ်အကြမ်းဖက်စစ်တပ်ကယခုဇန်နဝါရီလ15ရက်နေ့မှာစစ်မှုထမ်းအပတ်စဉ်21ကိုဖွင့်လှစ်မှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကံကော်မြို့နဲ့စောမြို့နယ်တို့မှာစစ်တပ်ကလေကြောင်းဖြင့်3ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်မှုနေအိမ်3လုံးပျက်စီးပြီးစပါးတင်း600ကျော်ပျက်စီးဆုံးရှုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းကံကော်မြို့နယ်နဲ့စောမြို့နယ်တို့မှာအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်3ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ရာနေအိမ်3လုံးပျက်စီးပြီးစပါးတင်း600ကျော်လည်းပျက်စီးဆုံးရှုံးခဲ့ကြောင်းရောအလင်းတန်းမှကိုမင်းတက်တာကပြောဆိုပါတယ်။ယနေ့ဒီဇင်ဘာလ6ရက်နေ့မွန်တက်12နာရီခန့်ကကံကော်မြို့နယ်မြောက်ပိုင်းတောင်ခမ်းရန်ကျေးရွာကိုတရားဥလေတပ်မှတက်လာတဲ့ဂျက်ဖိုက်တာတစ်စီးဖြင့်ဘုံဒီ3လုံးကျဲချတိုက်ခိုက်ခဲ့ကြောင်းယမန်နေ့ဇန်နဝါရီလ9ရက်နနက်အစောပိုင်းတနာရီ15မိနစ်ခန့်ကလည်းဂျက်ဖိုက်တာတစ်စီးဖြင့်တောင်ခမ်းရန်ကျေးရွာကိုဘုံကျဲတိုက်ခိုက်ခဲ့ရာနေအိမ်3လုံးထက်မနည်းပျက်စီးခဲ့ပြီးတိုးလောင်ထားတဲ့ဘာအတင်းရီ600ကျော်ပျက်စီးဆုံးရှုံးခဲ့ကြောင်းသိရှိရပါတယ်။အလားတူဇန်နဝါရီလ4ရက်နေ့ကလည်းနနက်ပိုင်းမှာတစ်ကြိမ်နေ့လယ်ပိုင်းမှာတစ်ကြိမ်တောင်ခမ်းကျေးရွာကိုစစ်တပ်ကဂျက်ဖိုက်တာဖြင့်ဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်ဝိုင်တွဲဘတ်စုံသုံးလေရင်ဖြစ်လက်ဘုံသည့်အလုံး80ခန့်ကျဲချတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။အဲဒီအပြင်စောမြို့နယ်ကြောက်ထုဒေသဘက်မှာယနေ့ဇန်နဝါရီလ6ရက်နေ့နနက်9:20ခန့်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ
အကြမ်းဖက်စစ်တပ်ကဝိုင်တွဲလေရင်ဖြစ်ဘုံဒီ85လုံးခန့်ကျဲရှာတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။တောင်ခမ်းရမ်းမှာပဲထိခိုက်ပျက်စီးမှုရှိပါတယ်။လူထိခိုက်မှုတော့မရှိပါဘူး။နေအိမ်3လုံးထက်မနည်းပျက်စီးတယ်။စပါးတင်းရင်600ကျော်လဲဆုံးရှုံးတယ်။ကျန်တဲ့နေရာတွေကထိခိုက်ပျက်စီးမှုမရှိပါဘူး။လက်တလောစစ်အုပ်စုကရောနယ်ကို3ရက်ဆက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ထားပါတယ်လို့ရောအလင်းတန်းမှာကိုမင်းတက်တကပြောဆိုပါတယ်။ရောဒေတာအတွင်းရှိမိဘပြည်သူများနဲ့ဒေါ်လန်ရင်အင်အားစုများအနေဖြင့်အကြမ်းဖက်စစ်တပ်ရဲ့လေကြောင်းရန်ကိုအထူးသတိထားနေထိုင်ကြပါရန်ရောအလင်းတန်းကတိုက်တွန်းထားပါတယ်ခင်ဗျာ။အောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြင်းကြံမြို့ပေါ်မှာရှိတဲ့စစ်တပ်အထိုင်စခန်းကိုစစ်ကူလာတဲ့စစ်ကြောင်းကိုဂျားဖြတ်တိုက်ခိုက်မှုစစ်သား4ဦးတိတ်ဆုံးပြီးကားတစ်စီးပျက်စီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမြင်းကြံမြို့ပေါ်ရှိအကြမ်းဖက်စစ်တပ်အထိုင်စခန်းကိုစစ်ကူလာတဲ့စစ်တပ်စစ်ကြောင်းကိုဂျားဖြတ်တိုက်ခိုက်ရာစစ်သား4ဦးတိတ်ဆုံးပြီးကားတစ်စီးပျက်စီးခဲ့ကြောင်းမြင်းကြံ21ကာရယာဖို့မှတာဝန်ရှိသူတို့ကပြောဆိုပါတယ်။ဒီဇင်ဘာလ25ရက်နေ့မှာမြင်းကြံမြို့အမှတ်18ရပ်ကွက်စစ်တပ်အထိုင်စခန်းကိုစစ်ကူလာတဲ့စစ်သားများကိုဒေါ်လန်ရေးတပ်ဖွဲ့များကဂျားဖြတ်တိုက်ခိုက်ခဲ့ကြောင်းထိုတိုက်ခိုက်မှုအတွက်အကြမ်းဖက်စစ်တပ်ဘက်မှ4ဦးတိတ်ဆုံးကကားတစ်စီးပျက်စီးခဲ့ကြောင်းတိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်ဒေါ်လန်ရေးတပ်ဖွဲ့ဝင်များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။ကျွန်တော်တို့ခဲရန်တွေတင်စီရမိတာမရှိပါဘူး။အဲဒီတိုက်ခိုက်မှုမှာစစ်ခွေး၄ကောင်တေးပြီးကားတစ်စီးကိုဖျက်ဆီးနိုင်ခဲ့တဲ့တိုက်ပွဲဖြစ်နေတော့စစ်ကူစစ်ခွေးတွေထက်ရောက်လာလို့ကျွန်တော်တို့ရဲဘော်တွေထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့မြင်းကြံ21ကာရယာဖို့အဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းကြံ21ကာရယာဖို့ MTGF မြင်းကြံခရိုင်တပ်ရင်း2တပ်ခွဲ2တပ်ခွဲ3မြင်းကြံခရိုင်တပ်ရင်း1မြင်းကြံခရိုင်တပ်ရင်း9နဲ့အတူပူးပေါင်းမဟာမိတ်များကလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အလားတူမြင်းကြံမြို့နယ်အတွင်းရှိဒေါ်လန်ရေးတပ်ဖွဲ့များကဒီဇင်ဘာလ21ရက်29ရက်နဲ့31ရက်နေ့တို့မှာမြင်းကြံမြို့ပေါ်မှာရှိတဲ့စီးကြံပြည်သူစစ်ကိတ်မြင်းကြံမြို့အမှတ်20ရပ်ကွက်ရှိစစ်တပ်မြို့ပေါ်မှာထွက်လာတဲ့စစ်ကြောင်းနဲ့မြင်းကြံမြို့အမှတ်15ရပ်ကွက်ရှိစစ်တပ်တို့ကိုဝင်ရောက်တိုက်ခိုက်ရာအရာရှိ3ဦးအပါအဝင်စစ်သား18ဦးတိတ်ဆုံးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ